အားလုံးပဲမင်္ဂလာပါ Easy Learning English Channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဗီဒီယိုလေးမှာတော့အစားအသောက်နဲ့ပတ်သက်ပြီးတော့မှအရသာရှိရဲ့အစားအစာတစ်ခုကိုစားလိုက်တဲ့အခါမှာ delicious ဆိုပြီးတော့မှပြောထားရှိရဲ့ဒီစကားလုံးကိုတော့အားလုံးလူကသိပြီးသားဖြစ်တယ်။ဒီတော့ delicious အစားအသောက်နဲ့ပတ်သက်ပြီးတော့မှပေါ့နော်အရသာရှိတာတွေကောင်းလိုက်တာချိုတာပဲအရန်ကိုကြိုက်တာပဲဒါမျိုးတွေပေါ့နော်ဘလူတွေကြွဝဝလေးတုံးလို့ရသေးလဲဆိုတာလေးကိုပြပြပေးမယ်စကားလုံးတွေလည်းကျဲဝမှာဖြစ်တယ်လို့ပို့ပြီးတော့မှ smart ဖြစ်တဲ့ပုံစံလေးတွေလည်းပြောလို့ရမှာဖြစ်ပါတယ်နောက်ပြီးတော့အဲ့ဒီ delicious အစားပေါ့နော်ပြောလို့ရတဲ့စကားလုံးတွေအပြင်ဒီဗီဒီယိုမှာဆိုလို့ရှိရင်အစားအသောက်နဲ့ပတ်သက်ပြီးတော့မှနောက်ထပ်ခေါ်ဝေါ်တဲ့ပြောဆိုတဲ့စကားလုံးလေးတွေကိုပါထည့်သွင်းပြီးတော့မှပြပြပေးတော့မှာဖြစ်ပါတယ်ရှင်ဒီတော့ဒီဗီဒီယိုလေးကိုအစကနေအဆုံးထိကြည့်ပေးပါအောင်နော်Okay, delicious ဆိုတဲ့စကားလုံးစာနောက်ထပ်ပြောလို့ရတာကတော့ it tastes great ပေါ့နော်သူ့ရဲ့အရသာကကောင်းလိုက်တာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာစာကြောင်းလေးနဲ့ကြည့်အောင်နော် I'm so glad I ordered this pizza. It tastes great. ဒီပီဇာကိုငါမှာလိုက်တာအရန်ကိုပျော်မိရဲ့ကျေနပ်မိတယ်ပေါ့နော်သူ့ရဲ့အရသာကတကယ်ကောင်းတာပဲအရန်ကောင်းတာပဲဒါကတော့ပုံမှန်တိုင်းပဲပေါ့နော် taste great အရသာကောင်းတယ်နောက်ထပ် delicious အစားပြောလို့ရသေးတဲ့စကားလုံးတစ်ခုကတော့ really good တကယ်ကိုကောင်းတာပဲ really good လို့လည်းသုံးလို့ရပါသေးတယ်ကဲ sentence လေးနဲ့သုံးပြမယ်နော် Have you tried the chocolate cake? It's really good. Chocolate cake စားဘူးလားtry ကကြတော့ဘယ်လိုပြောရမလဲသူကစမ်းတတ်တယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်ဒီနေရာမှာပေါ့နော် try ဆိုတာစူးစမ်းသည်ဆိုတာမဟုတ်ဘူးမင်း try ကြည့်ပါလားကိုတခါမှမသုံးဘူးတဲ့မလုပ်ဘူးတဲ့အရာတစ်ခုကိုစမ်းကြည့်မဲ့အခါမျိုးတွေမှာဆိုလို့ရှိရင်တော့ try ဆိုတဲ့စကားလုံးကိုသုံးလို့ရပါတယ်ဒီမှာဆိုရင်တော့ have you tried the chocolate cake ဒါကမင်း chocolate cake ကိုစမ်းပြီးတော့မှစားကြည့်ဘူးလားလို့မေးတာပါ have you tried ဆိုပြီးတော့မှသုံးထားတာပေါ့နော် it's really goodအဲ့ဒါကတကယ်ကိုကောင်းတယ်ဟုတ်ကဲ့ဒါဆိုရင် delicious က really good ဆိုတာကိုသုံးလို့ရသွားပြီကဲဟုတ်ပြီထပ်ပြီးတော့မှရှိပါသေးတယ် delicious ဆိုတဲ့စကားလုံးစာပေါ့နော်နောက်ထပ်ကတော့ wow this food is amazing this food ကထည့်ချင်လေးရတယ်ဖြုတ်ချင်လေးရတယ်ပေါ့နော် amazing ပေါ့နော် wow amazing ဆိုတာကဒါအံ့ဩစရာကောင်းတယ်အရန်ကိုပေါ့နော်ကိုယ့်အတွက်မယုံကြည်နိုင်လောက်အောင်ဖြစ်တော့ဆိုတဲ့အဓိပ္ပာယ်ရတယ်ဒီမှာကတော့အစားတောက်ဆိုတော့အရန်ကောင်းပါလားဆိုတဲ့အဓိပ္ပာယ်ပေါ့နော်ကိုကပေါ့နော်ကိုမျောလင့်ထားတဲ့အရသာထက်အဲ့ဒီအစားအစာကကောင်းနေတဲ့အခါမျိုးမှာ wow ဆိုပြီးတော့မှသုံးလို့ရတယ်လို့ဒီနောက်ကပေါ့နော် amazing ဆိုတဲ့စကားလုံးလေးကိုလည်းထည့်ပြီးတော့မှသုံးလို့ရပါတယ် wow this pasta salad is amazing oh ဒီ pasta အတုပ်ကပေါ့နော်တကယ့်ကိုကောင်းလာကြည်လားအံ့ဩစရာပါလားဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် pasta ဆိုတာကတော့ဒါအီတလီအစားအစာတစ်မျိုးပေါ့နော်သူကဂျုံနဲ့လောက်တာများတယ်ပြီးတော့မှတခြားကိုထည့်ခြင်းတဲ့အရာတွေရေတို့ပြီးရင်အသီးနှံတို့နို့တို့ပေါ့နော်ဒါမျိုးတွေထည့်ပြီးတော့မှတုပ်တဲ့အစားအစာတစ်ခု pasta လို့ခေါ်တာပေါ့နော်အဲ့ဒီpasta အတုပ်ကတကယ်ကိုစားကောင်းတယ်ဆိုတာထက်ကိုပိုတယ်ဆိုပြီးတော့ပြောတဲ့အခါမျိုးမှာဒီလိုမျိုး wow amazing ဆိုတာလေးကိုသုံးလို့ရပါတယ်။ Okay နောက်ထပ်ကတော့ yummy ဆိုတာကတော့အားလုံးလည်းသိမှာပါဒါကတော့ normal word ပေါ့နော်အရသာတစ်ခုကကောင်းတယ်ဆိုရင် yummy Justin Bieber တခြင်းလိုပဲပေါ့နော်yummy လို့ပြောလိုက်တာ ਨੇ ဒါကတော့တာမန်လေးအရသာရှိရဲ့ကောင်းတယ်စားလို့ကောင်းတယ်အစားအစာတစ်ခုပေါ့နော် This cheesecake is really yummy I'm going for another slice ဒီ cheesecake ကအရသာရှိလိုက်တာငါနောက်ထပ်တစ်ချက်စားချင်သေးတယ်ဒီမှာဆိုရင်တော့ yummy ကဒီတိုင်းပုံမှန်လေးပဲပေါ့နော်အရသာရှိရဲ့လို့ပြောတာဖြစ်ပါတယ်နောက်ထပ်စကားလုံးတစ်ခုကတော့ flavorful ဆိုတာကတော့အနက်အရသာနဲ့ပြည့်စုံသောဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကတော့ adjective ပေါ့နော်အစားအစာတစ်ခုကအနံ့လေးကောင်းတယ်အရသာကလည်းကောင်းနေတဲ့အခါမှာဒီစကားလုံးကအသင့်တော်ဆုံးစကားလုံးပဲဖြစ်ပါတယ် flavorful ဆိုတဲ့စကားလုံးလေးပေါ့နော် I love how flavorful this soup is with all the fresh herbs and vegetables in it
လက်စတဲ့ဟင်းသီးဟင်းရွက်တွေနဲ့အသီးရွက်တွေပါတဲ့ဒီဟင်းဂျူကပေါ့နော်အနက်အရသာပြည့်စုံလို့ငါကြိုက်တယ်ပေါ့နော်သူကတော့ဓာတ်ရိုက်ကြီးဘာသာပြန်မယ်ဆိုရင်တော့ဘလောက်တောင်မှအနက်အရသာပြည့်စုံတဲ့ဒီစွပ်ပေါ့နော်စွပ်ပြုတ်လေးပေါ့နော်ဟင်းသီးဟင်းရွက်တွေရောအသီးရွက်တွေရောပါတယ်ငါကြိုက်တယ်ပေါ့နော်စီလျောင်ဘာသာပြန်မယ်ဆိုရင်တော့လက်စတဲ့ဟင်းသီးဟင်းရွက်တွေနဲ့အသီးရွက်တွေပါတဲ့ဒီဟင်းဂျူကအနက်အရသာပြည့်စုံလို့ကြိုက်တယ်ဆိုရဲအတိတ်ပဲလေးပေါ့နော်ဒီမှာဆိုရင် flavorful အနက်ရသာပြည့်စုံတော့ပေါ့နော်ဟုတ်ကဲ့နောက်တစ်စကားလုံးတစ်ခုကတော့ mouthwatering ဆိုတာကတော့ဒါတရေကြတာပေါ့နော်တရေကြတာကိုပြောတာတခါတလေမှာကိုကပေါ့နော်စားလို့ကောင်းမယ်လို့ထင်တဲ့အစားအစာကိုမြင်မိတဲ့အခါမှာတရေကြလိုက်တာဆိုပြီးတော့မှဒီလိုမျိုးပြောလို့ရှိရလေအဲ့ဒါကိုဒါ mouthwatering လို့ခေါ်ပါတယ် His mom makes such mouth-watering cakes that I just can't wait to go over to his house tonight. သူ့အမေကတရေကြစရာကိတ်မုန့်တွေလှုပ်ထားလို့ကျွန်တော်ဒီညသူ့စီသွားဖို့ကိုမစောင့်နိုင်တော့ဘူး His mom makes such mouth-watering cakes. ဒီမှာဆိုရင်တော့ဒါတရေကြစရာကိတ်မုန့်တွေကိုလှုပ်တယ်ပေါ့နော်ဒီမှာ mouth-watering တရေကြစရာလို့ပြောတာပါဟုတ်ကဲ့ပါဒါဆိုရင် mouth watering နဲ့ပတ်သက်ပြီးတော့လည်းသိသွားပြီဆိုတော့နောက်တဲ့စကားလုံးတစ်ခုကတော့ this food is too flavor for me ဒါမှမဟုတ်လေ this food is too flavor for my taste ပေါ့နော်ဒီအစားအစာကငါအတွက်ပေါ့နော်အရန်ကိုအနံ့ပြင်းလုံးနဲ့ငါရဲ့အရသာနဲ့ဆိုလို့ရှိရင်တော့ဒါကပြင်းလုံးနဲ့ဆိုတော့အတိတ်ပဲလေးပေါ့နော်ဒါကတော့နည်းနည်း negative back ကိုသွားတာပေါ့နော်အဲ့ဒီခါမျိုးမှာလည်းဒီစကားလုံးကိုသုံးလို့ရပါတယ်ကိုသိမကြိုက်ဘူးဆိုတာကိုပြောချင်တဲ့ခါမှာသုံးလို့ရတာပေါ့နော် This cake is too sweet for my taste ဒီကိတ်ကငါအတွက်တော့ပေါ့နော်အရန်ချိုလုံးနဲ့ဆိုရအတိတ်ပဲလေးပေါ့နော်ဒီနေရာမှာ too sweet ဒါမှမဟုတ်လို့ရှင်တော့ too spicy too sour ပေါ့နော်အမျိုးမျိုးသုံးလို့ရပါတယ်အရန်ချင်းလုံးနဲ့အရန်ဆက်လုံးနဲ့နောက်က for my taste ဒါမှမဟုတ်လို့ရှင်လေ for me ဆိုရင်ရပါပြီဟုတ်ကဲ့ဒါဆိုရင်အစားအစာနဲ့ပတ်သက်ပြီးတော့မှာပေါ့နော်အရသာရှိတာတွေနောက်ထပ်ပြောလို့ရတာတွေတော်တော်များကိုပြောပြနေတာပေါ့နော်နောက်ထပ်လည်းကြံပါသေးရဲ့It could use a little more ဒါမှမဟုတ်လေ it could use a little less ဒါကတော့ဘာကိုပြောရလဲဆိုရင်တော့ဒီဟာကဒီတက်ပို့ပြီးတော့မှသုံးတင်တယ်ဒါကဒီတက် short ပြီးတော့မှသုံးတင်တယ်ဘယ်လိုနေရာတွေလဲဆိုတော့ဒါကလည်း negative ပါပဲเนาะတိတ်ပြီးတော့မှမကြိုက်တဲ့ခါမျိုးပါပေါ့เนาะမကြိုက်ဘူးလို့မပြောတော့ဘဲနဲ့ထားပါတော့ချိုးလုံးနေပေါ့เนาะအဲ့ဒီအခါမှာဒီကအချိုလျှော့ပြီးတော့မှသုံးတင်တယ်အဲ့လိုမျိုးပြောတဲ့အခါမျိုးတွေမှာသုံးလို့ရတယ်ကဲဥမာစာကြောင်းလေးနဲ့ပြပြပေးမယ်နော် This chicken is too spicy it could use a little less chili sauce This chicken is too spicy ဒီကြက်သားပေါ့နော်အရန်ဆက်လုံးနဲ့ it could use a less chili sauce ၎င်းကပေါ့နော်အဆက်ကိုရှော့ပြီးတော့မှသုံးတင်တယ်ဒါမှမဟုတ်လေငရုတ်စော့ပေါ့နော်ရှော့ပြီးတော့မှသုံးတင်တယ် This dish is light it could use a little more salt ဒီဟင်းပွဲကပေါ့နော်ဒီဟင်းကပေါ့နေတယ်၎င်းကပေါ့နော်စားပို့ပြီးတော့မှသုံးတင်တယ်ဒီလိုပြောချင်တဲ့အခါမျိုးတွေမှာဒီ it could use a little less ဒါမှမဟုတ်လေ little more ဆိုတဲ့စကားလုံးကိုသုံးနိုင်ပါတယ်ဟုတ်ကဲ့ပါဒါကတော့အစားအစာနဲ့ပတ်သက်ပြီးတော့မှ delicious ဆိုရဲရတာရှိရဲဆိုတဲ့စကားစာနောက်ထပ်ပေါ့နော်ရတာရှိတာကိုဘယ်လိုလေးတွေပြောလို့ရသေးလဲနောက်ပြီးတော့တိတ်ပြီးတော့မှမကြိုက်ဘူးsolution လဲဘယ်လိုမျိုးတွေပြောလို့ရသေးလဲဆိုတာကိုပြပြပေးခဲ့ပြီးပါပြီနောက်ထပ်ကကြတော့အစားအစာနဲ့ပတ်သက်ပြီးတော့မှအခေါ်အဝေါ်လေးတွေကိုပြပြပေးခြင်းသေးတယ်အစားအစာဆိုတာကဘောနော်ဘယ်လိုပြောမလဲ hamburger sandwich ဒါမျိုးတွေကိုပြောချင်တာမဟုတ်ဘူးအစာကိုတက်လွတ်သမားလားဒါမှမဟုတ် diet သမားလားဒါမျိုးလေးတွေကိုပြပြပေးတော့မှာဖြစ်တယ်ဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်နော် vegetarian ဒါကတော့တက်လွတ်သမားတွေကိုတော့ vegetarian လို့ခေါ်ပါတယ် vegetable ဆိုရဲဟင်းသီးဟင်းရွက်ကနေပြီးတော့မှဆင်းသက်လာတာပါ vegetarian ဟင်းသီးဟင်းရွက်သမားပြောရမယ်ဆိုတော့တက်လွတ်သမားပေါ့နော် I've been a vegetarian for a year and I don't even miss eating meat at all
ကျွန်တော်တက်တက်လွတ်စားတာတစ်နှစ်လောက်တောင်မှရှိသွားပြီဒါပေမဲ့အသားစားရတာကိုတော့သတိမရမလွမ်းပါဘူး I've been a vegetarian for a year I've been a vegetarian for a year ကျွန်တော်တက်တက်လွတ်စားတာတစ်နှစ်လောက်တောင်ရှိသွားပြီဒီမှာတော့ vegetarian ပေါ့နော်တက်တက်လွတ်နောက်ထပ်အစားအသောက်နဲ့ပတ်သက်ပြီးတော့မှစကားလုံးတစ်ခုကတော့ trying to lose weight lose weight ဆိုတာကတော့ weight ချတာပေါ့နော် trying to lose weight ချဖို့ကြိုးစားနေတယ် I usually just have a salad for lunch because I am trying to lose weight ငါကနေ့လယ်စာကိုအတုပ်တစ်မျိုးတည်းသာစားနေတယ်။ဘာကြောင့်လဲဆိုတော့ငါက weight ချဖို့ကြိုးစားနေတာပေါ့နော်။ဒီမှာဆိုရင်တော့ trying to lose weight ချဖို့ကြိုးစားနေတာ။ဟုတ်ကဲ့နောက်ထပ်အစားအသောက်နဲ့ပတ်သက်ပြီးတော့မှာပဲနောက်ထပ်စကားလုံးတစ်ခုကတော့ဒါ fast food ဒါကတော့အားလုံးလည်းကြားဖို့ပါတယ်သိကြမယ်လို့ထင်ပါတယ် fast food အသင်စားတွေမြန်ဆန်ဆန်စားတောက်လို့ရတဲ့အစားအသောက်တွေကို fast food လို့ခေါ်တယ်ဘာတွေပါလဲဆိုရင် hamburgers တို့ sandwich တို့ပြီးလို့ရှိရင်ဒါ soda ဆိုတဲ့အချိုရည်တွေပါမယ်ပြီးရင် fry ဆိုတဲ့ဒီအကြော်လော်တွေပါတယ်ပေါ့နော်ဒါတွေကိုတော့ fast food လို့ခေါ်တာပေါ့နော် When I'm busy with school I usually end up eating fast food When I'm busy with school ကျွန်တော်ကကျောင်းနေပေါ့နော်ဒါအလုပ်များနေတဲ့အချိန်မှာဆိုလို့ရှိရင် I usually end up eating fast food ပေါ့နော်အမြဲတမ်းလိုပေါ့နော်ဒီအသင်စားအစားတောက်တွေနဲ့ပဲပြီးလိုက်ရတယ်ဆိုတာကအသင်စားစားတောက်တွေပဲစားလိုက်ရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီမှာဆိုရင်တော့ fast food ဆိုတာကအသင်စားအစားတောက်ကိုပြောတာပါကဲဒါဆိုရင် fast food တွေမဟုတ်ဘဲနဲ့နောက်တစ်မျိုးကကြတော့ home cooked meal ဒါကတော့အိမ်ချက်ဆိုတဲ့အဓိပ္ပာယ်လေးပေါ့နော်အိမ်ချက်လက်ရာကိုပြောမယ်ဆိုရင် home cooked meal လို့ပြောလို့ရပါတယ်အိမ်ချက်ဆိုတာကတော့အားလုံးလည်းသိမှာပါဆိုင်ရောက်ဝယ်စားတာတွေမဟုတ်ဘဲနဲ့အိမ်မှာတေချာလေးချက်ပြုတ်စားတောက်တာကိုပြောချင်တဲ့အခါမှာ home cooked meal လို့ခေါ်ပါတယ် Whenever I get home early from work I make myself a nice home cooked meal Whenever I get home early from work အလုပ်ကနေစောစောပြန်ရောက်တဲ့နေ့တွေဆို I make myself a nice home cooked mealကျွန်တော်ကိုယ်တိုင်ပဲအိမ်မှာကောင်းကောင်းချက်စားလိုက်တယ်အိမ်မှာပဲကောင်းကောင်းချက်စားလိုက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကဲဟုတ်ကဲ့ဒီကနေ့မှာဆိုရင်တော့စကားလုံးတွေတော်တော်များများလေးပြောပြပြီးသွားပြီကြံသေးရနော်နောက်ထပ်ကတော့ dessert ဆိုတာကအချိုပွဲကိုပြောတာပါအချိုပွဲကတော့အားလုံးလည်းသိမှာပါဒါထမင်းစားပြီးရင်အချိုတဲကြတယ်ပေါ့နော်အချိုပွဲမှာဆိုရင်အသီးနှံတွေချိုတဲ့မုန့်တွေပါမုန့်တွေကုတ်ကီးတွေဒါမျိုးတွေပါဝင်နေပေါ့နော်ဒါကို dessert လို့ခေါ်ပါတယ် My grandma makes amazing cookies, cakes and pies. I always look forward to dessert when I go to her house. ကျွန်တော်အဖွားကအရန်ကောင်းတဲ့ cookie တွေ cake တွေပါမုန့်တွေလုပ်တယ်သူ့စီကိုသွားရင်အချိုပွဲတွေကိုကျွန်တော်မျှော်လင့်မိတယ်။ဟုတ်ကဲ့ဒါဆိုရင်တော့ dessert အချိုပွဲဆိုတာကိုလည်းသိသွားပါပြီ။ဟုတ်ကဲ့အစားအသောက်နဲ့ပတ်သက်ပြီးတော့မှနောက်ဆုံးစကားလုံးတစ်ခုပါ။ဒါကတော့ poached ဆိုတာကတော့ပြုတ်ဖြောသည်လို့အဓိပ္ပာယ်ရပါတယ်။သူကအကြက်ကြီးပြုတ်တာလည်းမဟုတ်ဘူး။ရင်သွေးဖြောလိုက်တဲ့သဘောလေးပဲပေါ့နော်။ဒါကို poached လို့ခေါ်ပါတယ်။ poached egg ဆိုလို့ရှိရင်တော့ကြက်ဥကိုရင်သွေးပွက်ဆူတဲ့ထဲမှာဖောက်ထည့်လိုက်ပြီးတော့မှပြုတ်တာပေါ့နော်ဖြောလိုက်တာပေါ့ဟိုအကြက်ကြီးပြုတ်လိုက်တာလည်းမဟုတ်ဘူးဥပမာကြေးဥတွေထဲမှာပါတဲ့ကြက်ဥဆိုလို့ရှိရင်တော့ဒီနည်းတိုင်းလောက်ထားတာပေါ့နော်ရေပွက်ဆူတဲ့တဲကိုကြက်ဥဖောက်ထည့်လိုက်ပြီးတော့မှသူကမကြက်ကြက်လေးပေါ့နော်အဲ့ဒါကို poached egg လို့ခေါ်ပါတယ် I've never had a poached egg but I'd sure like to try it I've never had a poached egg but I'd sure like to try it ကျွန်တော်ကြက်ဥဖောက်ထည့်ပြီးတော့မှပြုတ်တာပေါ့နော်မစားဘူးသေးဘူးဒါပေမဲ့တေချာပေါက်ကိုကျွန်တော်try ကြည့်ခြင်းနဲ့ဆိုတာတော့စားကြည့်ခြင်းနဲ့ဆိုတာကိုပြောတာပါဟုတ်ကဲ့ပါရှင်ဒီကနေ့မှာဆိုလို့ရှင်တော့ delicious ဆိုတဲ့
အရသာရှိသောဆိုတဲ့စကားလုံးလေးရနေပြီးတော့မှဆင်ပွားပြီးတော့မှနောက်ထပ်ဘယ်လိုတွေပြောလို့ရသေးလဲဆိုတာလေးတွေကိုပြောပြရင်းနဲ့ကြိုက်တဲ့အစားအစာတွေမကြိုက်တာတွေပြီးရင်diet ဆိုတဲ့အစားအစာတွေကိုဘယ်လိုခေါ်တယ်လဲနောက်ပြီးတော့အစားအစာတွေနဲ့ပတ်သက်တဲ့စကားလုံးတော်တော်များများကိုပြောပြပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါကြည့်ရှုပေးကြတဲ့ပရိသတ်တွေလည်းအကုန်လုံးကြိုက်နေတတ်ကြမယ်လို့ထင်တယ်တကယ်လို့ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ like လေးနဲ့အားပေးခဲ့ပါအောင်နော်ပြီးတော့ကျမတို့ရဲ့ Easy Learning English Channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါဦးရှင်ဒါမှအသစ်သောသင်ခန်းစာတွေတင်တိုင်းမှာသိရှိရမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင် Thanks for watching